မြန်မာအစိုးရရဲ့နေကြာစောက်ချက်ကိုပုံကံပြီး TNUC ကြားထဲပူးပေါင်းလာကြတဲ့ DKBE စစ်သားတွေပါသူတို့တွေဟာ1995ခုနှစ်ကမိခင်အဖွဲ့အစည်းတရဲယူကနေခွဲထွက်ပြီးရခင်စစ်အစိုးရနဲ့အပြစ်ခတ်ရစဲခဲ့ပါတယ်အစိုးရရဲ့အမိန့်နဲ့မနစ်ကအောက်ကလမှာနေကြာစောက်ချက်အဖြစ်အသွင်ပြောင်းခဲ့ပြီးမှခုလိုပြန်လည်ခွဲထွက်လာခဲ့ကြတာပါသူတို့စီမှာဆက်နေတော့လူပြောမလဲဘာမှကြိုးမရှိဘူးကျွန်တော်တို့ကိုကြိုးအတွက်လည်းကြိုးမရှိဘူးပြည်သူပြည်သားပြည်သူလူထုအတွက်တိုင်းသားအတွက်လည်းကြိုးမရှိဘူးနိုင်ငံရေးအကျိုးလည်းမဖြစ်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံရေးအကျိုးရှိအောင်ပြည်သူပြည်သားအတွက်တွေလည်းတိုင်းသားအတွက်တွေလည်းဖြစ်အောင်ပေါ့နော်ကျွန်တော်တို့အဲ့ဒီနာဖာလျောင်းနေကျွန်တော်လူမျိုးချီလို့ကျွန်တော်တို့ထွက်ခွာသွားတာကေနေစားဆောက်တဲ့ဟာတယင်းဆယ်ရင်ကျော်ရှိပြီးအင်အား3000ဝန်းကျင်ရှိတာခုခါမှာတော့တယင်းလေးရင်ကကင်အယူနဲ့ပြန်လဲပူပေါင်းကြတာပါဒီဇင်ဘာလ14ရက်နေ့မှာကျွန်တော်ဖလူးမှာခြေတက်လာတယ်ဘုံမှုကျော်တဲ့နဲ့ဆက်သွယ်ရပြီးတော့ကျွန်တော်ဘလူးမှာခြေတက်ပြီးတော့ဒီဘလူးကချောဝိုင်းလေးမှာဘုံကျော်တဲ့နဲ့ပြတွေ့ဆိုတယ်ဘုံကျော်တဲ့နဲ့ပြကူပေါင်းတော့ဘုကျွန်းနှခမွေးအမိန်နဲ့ညီကျွန်တော်တို့တောက်ပြထန်းဆောင်တယ်နော်လေးရတော့တိုင်မှုနဲ့ပဲတော့ဒီမှာပါတယ်ပြန်လာဆိုခေါနာပါတာပြေးရတယ်ဒီမှာကြည့်ကျွန်တော်အခုတိုက်နေတဲ့ရှစ်ဘွားဟာကျွန်တော်တောက်ထဲအတွက်တဖွဲ့သေးအတွက်တိုက်နေတာမဟုတ်ပါဘူးအများအတွက်တိုက်နေတာပါကျွန်တော်ဟာအာနာလိုချင်တဲ့သူမဟုတ်ဘူးနာမည်လိုချင်တဲ့သူလည်းမဟုတ်ဘူးရာထူးရခလိုချင်တဲ့သူမဟုတ်ဘူးရှိစေဥစ္စာလိုချင်တဲ့သူမဟုတ်ဘူးဓာတွေကိုကြည့်ပြီးကျွန်တော်ကိုကြိုးအတွက်ဆိုရင်ရတာပေါ့အဓိကတော့ကျွန်တော်မြင်တာစဉ်းစားတာလောက်တာမှန်သမျှအများအတွက်ပဲကျွန်တော်ခန္ဓာကိုယ်တစ်ခုလုံးကအများအတွက်ပါပဲကျွန်တော်ဘယ်တော့ပဲဒုက္ခရရောက်ဘယ်တော့ပဲဆင်းရဲကျွန်တော်ခံနိုင်တယ်အဓိကပြည်သူလူထုတွေကဒီအာဏာရှင်လက်အောက်ကလွတ်ဖို့လွတ်လွတ်လပ်လပ်ဖြစ်ဖို့ဒီမိုကရေစီရဖို့တန်းတူညီတူရဖို့ပဲလိုတယ်အဲ့ဒီလိုဖြစ်ဖို့ကတောင်းယူလို့မရဘူးတိုက်ယူမှရမှာတောင်းမှရတဲ့ဆိုတာသူတော်စားပဲရမယ်ဒီအသံဒီအနာရှင်တွေဒီမှာလဲတောင်းယူလို့ရမှာမဟုတ်ဘူးတိုက်ယူမှရမှာပါဘုံမှုချုပ်နှခမ်းမွေးဟာလေကြာစောက်ချက်ကိုခါခါတီးတီးညှင်းဆို့ထားတဲ့ GGB တပ်မ5ရဲ့တပ်မမှုဖြစ်ပါတယ်တဘောရမမှန်ကန်တဲ့အစိုးရရဲ့လုပ်ရက်တွေကြောင့်16နှစ်ကြာထင်းသိမ်းလာခဲ့တဲ့ပြစ်ခတ်ရစဲရေးကိုပြက်ပြက်တသားအာခံပြီးအစိုးရတပ်ကိုပြန်တော်လှန်ခဲ့သူပါသူဟာမြောက်ရီမျိုးပေါ်ကစတင်တိုက်ပွဲဆင်နွှဲခဲ့ပါတယ်ခုချိန်မှာတော့ကင်းပြင်းနယ်မှာDKBA, KNU နဲ့နေကြာစောက်တက်ကခွဲထွက်လာတဲ့ကရင်စစ်သားတွေဟာပြန်လည်ချိတ်ဆက်ကြပြီးစီရေးအားကောင်းလာနေပါတယ်။1995ခုနှစ်နောက်ပိုင်းကဆွလွတ်ခဲ့တဲ့ KNU ဌာနချုပ်မာနာပရော့အပါအဝင်အခြားစခန်းတွေကိုပါပြန်လည်လှုပ်ရှားနိုင်နေကြပါပြီ။ကရင်ပြည်နယ်အတွင်းမှာလည်းအခုအချိန်မှာမြမအစိုးရတပ်တွေနဲ့နေစဉ်လှုပ်လို့တိုက်ပွဲတွေဖြစ်နေကြောင်းသိကြလာရပါတယ်။